Jemang Dai Wenji Yau Phala Alut Dan Nuya Di Sapain Ji Pyan Mwa Go Tuwana Aza Kwe Ma April La Shi Yan Ni Ga Chin Ba Pyu Lou Khe Ba De. Di Sapain Ji Pyan Mwa Ma Ro Sapain Aza Wadana Shin Amyo Da Amyo Tumi Sapain Pyan Mwa Ne Sen Ne Ok Ling Eri Ye Sapain Ji Pyan Mwa Ri Ba Wan Ma De. Jemang Dai Nga Ma Sapain Pyan Mwa Ri Chin Ba Ra Ri Shi La Bi Me Akhu Chen Di Thu Jun Ne Sapain Aza Tama Gao Ni Po Tha La La Myo Ma Shi De Be. Jemang Sapain Aza Atwe Lo A Chet Dwe Le Shi Ni De Re Lo Pyo Ba De. ແລະຊິຈັນເຮົາມຽນມານັ້ນງານອະນີ້ແນ່ກໍອາກະສາທະມາດີປໍເຖີດໍປໍເຖີດပါແດ່ດັ່ງເມືອອູແລະຊິຢູ່ຕັ້ງພີແຮອູທົ່ວປາຫມູ່ອະນີທາດີຫໍວ່າດີຫໍອາລົງວ່າຢູ່ປຽດສົມຫມູ່ອານແນ່ດີເດດ້ວຍຈັ່ງອາກະສາທະມາກ້ອງນີ້ຫັ້ນສະເປັງສຸຍນີ້ຕາຫູອະມືສາກ້ອງກ້ອງຊີ້ຫນາຍແດ່ຫນໍ່ປີ້ດໍຫູເລຈິມຸນີຫັ້ນກ້ອງກ້ອງບໍ່ຊີ້ດາແດ່ນັ້ນແນ່ດີທີ
အရင်တော့ကျွန်တော်ဘောလုံးကန်တယ်အားသာတော့လိုက်စားပါတော့ဒါမှမဟုတ်အဲ့လိုကြီးမဟုတ်ဘူးစပိန်စီးတာအချိန်မှာတကယ်ဟိုဟိုကိုတိုင်းကျမ်းမာမှစီးလို့ရမယ်ဆိုတော့အတွင်းမျိုးဝင်လာပါတော့ဟိုတနားရည်နဲ့လိုက်စီးဖို့ဆိုတာလေကိုတိုင်းကျမ်းမာဖို့လိုတယ်အသက်ရွယ်ပိုင်းကြဆိုရင်ကျွန်တော်တို့ကဟိုလက်ပိုင်းနဲ့လူလက်ပိုင်းနဲ့ရောက်သွားပြီဆိုတော့လေအရင်ကြီးတော့ညှော်မှန်းလို့မရတော့ပါဒါပေမဲ့အဓိကတော့ကျမ်းမာရေးပါတော့လူတိုင်းလည်းကျမ်းမာရေးအရာစီးတဲ့လို့ထင်ပါတယ်စပိန်စီးရတာဝါဒနာပါတယ်ဆိုတော့မမြင့်မြင့်မိုးကတော့နိုင်ငံလက်ရွေးစင်ဖြစ်ဖို့အထိကြိုးစားဖို့အသင့်ရှိနေတာပါဟိုစပိန်စီးရတာဟိုအဲ့ဘယ်လိုပြောလဲအယမ်းပေါ့နော်ဟိုဝါဒနာပါတယ်ပထမတော့တော့မစီးပြဘူးပေါ့နော်နောက်ကျတော့သူများတွေကိုကြည့်နေတအားဟိုအဲ့လိုစပိန်စီးရတာကိုအယမ်းပျော်တယ်တကယ်နေမျိုးစပြီးတော့စပိန်စီးပြတာပေါ့နော်ပြီးတော့ဒီစပိန်စီးရနဲ့ဟိုဆက်ပြီးတော့လဲစပိန်စီးသွားမှာပါပြောနိုင်ငံလက်ရွေးစင်တယောက်ဖြစ်အောင်လဲကြိုးစားသွားမှာပါဒီနေ့ကျင်းပတဲ့စပိန်ပြိုင်ပွဲမှာတော့ပထမဆုကိုကြက်ငွေ3000ဒုတိယဆုကို2000ကျပ်နဲ့တတိယဆုကို1000ကျပ်စုကြီးမြင့်ပေးသွားတာဖြစ်ပါတယ်နိုင်ငံတနေမှာအားကစားသမားကောင်းဖြစ်ဖို့ဟာပြိုင်ပွဲတွေမကြမကြကျင်းပပြီးဖို့လိုတာပေါ့နော်အဲ့တော့ကျွန်တော်တို့ကတိုင်းနေပြီးခဲ့တဲ့နှစ်မှာတိုင်းနေပြီးတဲ့ပွဲမှာဟိုအကျိုးပဲမျိုးနွယ်ပေါင်းစုံပွဲလေးလုပ်တဲ့အတွက်ကြောင့်ဟိုတခုစားတိုင်းနေရလိုက်တယ်အမျိုးသားပေါ့နော်အခုဒီဘက်နဲ့မှလည်းဟိုတခုံဆိုင်တိုင်းရဖို့နှစ်တိုင်းနေတိုင်းတနေ့ပြည်နယ်မှာပထမဆုံးရတဲ့အချိန်နဲ့ယူရချက်ပါပဲ။နောက်ပြီးတော့အာကစားမျိုးဆက်တဲ့စပိန်သမားတွေဖွက်ပေါ်လာအောင်လုပ်တဲ့ယူရချက်လည်းပါပဲ။နောက်ပြီးတော့ကျန်းမာရေးအတွက်လိုက်စားနိုင်အောင်လူတွေစိတ်ပါလာအောင်လုပ်တဲ့ယူရချက်လည်းပါပါခင်ဗျာ။